အဲ့တော့ကျွန်တော်ကညကွန်များမင်္ဂလာပါကျွန်တော်ဒီနေ့ကကျွန်တော်ကိုချက်ပေါက်မှာမေးထားတဲ့မိကုန်းလေးတွေထဲမှာအမေးများတဲ့ထဲမှာတစ်ခုပေါ့နော်အာကလစ်ကိုဘယ်လိုချိန်လဲတဲ့ကျွန်တော်ဓာတ်ပုံတွေတော့ကျွန်တော်တင်ပေးထားတယ်ဒီဒါနဲ့ကလစ်ချိန်တယ်နေပေါ့နော်အဲ့တော့ဒီဒါဒီမှာကလစ်နေရာမှာကလစ်မခံမဲနဲ့ရုပ်ပဲချိန်မယ်ဆိုလဲရပါတယ်ဒီနေ့ကတော့ကျွန်တော်ကကလစ်လေးနဲ့တွဲ
ဒီမှာကတော့ဒါမျိုးလေးတွေပဲသုံးတင်ပါတယ်အာစပင်းနဲ့ဆိုရင်တော့နောက်မှာစုံလဲပါတယ်ဟာမျိုးလေးတက်ပြီးတော့မှဒီလိုကောင်းတဲ့လာမျိုးလေးတွေကိုသုံးတင်ပါတယ်အာဒါလေးတွေဆိုလို့ရှိရင်တထုပ်ကို၄၅၈၀၀တထောင်လောက်ပဲရှိရဲဈေးလည်းပေါ်တယ်အဲ့တော့ဆယ်ခုဆယ်ငါးခုလည်းပါတယ်ပေါ့နော်အဲ့တော့တစ်ခါဆိုရင်ကြာကြီးသုံးပါတယ်ထုပ်ဆိုရင်အများကြီးသုံးပါတယ်โอเคအဲ့တော့ဒါလေးကိုကျွ
ပါတယ်အဲ့ဒါဒါလေးတက်ကိုကျွန်တော်တို့ကဒီကျိုးလေးကိုပထမဦးဆုံးစနေနဲ့ဒီသားကိုထိုးလိုက်မယ်ထိုးပြီးသွားတဲ့ခါမှာကျွန်တော်နှစ်လက်မှဝင်ကျင်လောက်ကျိုးစာလေးထုတ်ပြီးတော့ဒီ main line ကျိုးကိုကျွန်တော်ငါးဘက်သုံးဖို့6ဘက်ပတ်မယ်1 2 3 4 5 6 okay 6ဘက်ပတ်ပြီးတဲ့ခါမှာဒီအောက်ဆုံးမှာကျန်တဲ့ green လေးတဲ့ကိုဒါလေးကိုပြန်ပြီးတော့ထိုးလိုက်မယ်ပြီးရင် main line ကျိုးကိုအသားလေးဆွဲပြီးတော့ฉีไล่มั้ยฉีได้มั้ยဆိုရင်ဒါပထမတစ်ဆင့်ကျိုးฉีนี่ဗောเนาะပြီးသွားပါပြီအရမ်းမြန်เนาะဟုတ်ပြီเนาะအဲ့တော့ဒီအားလေးကိုကိုက်လို့ကိုက်မကိုက်လည်းနည်းနည်းပါးစပ်နဲ့ဖြတ်လိုက်လည်းရပါတယ်အဲ့တော့ဒါမျိုးလေးဖြစ်သွားပြီဗောเนาะအားလုံးပဲရှင်းရှင်းလင်းလင်းလေးမြင်အောင်ကျွန်တော်ပုံစံလေးကိုဒီမှာချပြီးတော့ပြပေးပါမယ်ဒီเนาะဒါကတော့ဒီနေ့ပါကျွန်တော်နောက်ဒီနေ့ပြပြပေးပါမယ်နောက်တတိယလည်းဒီဘက်ခွင်းလေးကိုကျွန်တော်ပြန်ပြီးခြေပြန်เนาะဒီပေါက်ထဲကိုကျွန်တော်တို့ထိုးလိုက်မယ်ထိုးပြီးသွားတဲ့အခါမှာဒီခွင်းကို5ဘက် main line ကိုပြန်ပတ်မယ်1 2 3 4 5ပတ်ပြီးတဲ့အခါမှာဒီအောက်ဆုံးကခွင်းလေးကိုတစ်ခါထိုးမယ်ထိုးပြီးတဲ့အခါမှာဒီ main line ကိုဆွဲလိုက်လို့ရှိရင်အဲ့ပုံစံလေးပေါ်သွားမယ်အဲ့ပုံစံလေးပေါ်သွားတာကိုအပေါ်ဆုံးခွင်းလေးကိုပြန်ပြီးတော့ထိုးမယ်ထိုးပြီးတော့မှဒီ knock လေးကိုကင်ပြီးတော့ตาလေးဆွဲလိုက်မယ်ဆိုရင်နောက်တစ်ခါထပ်ပြီးတော့ဒီလိုခွင်းပုံစံလေးပြဖြစ်သွားပါပြီအဲ့တော့ဘယ်လိုပဲဆွဲဆွဲတပင်းနည်းနည်းဆွဲတွေတင်းတွေနောက်ဆုံးမရရင်ဒီလီဒါနေရာကနေပြန်ပြတ်သွားမယ်ဒီ knock ကဘယ်တော့မှမပြုတ်ဘူးထိထားတဲ့ချီနီလေးပေါ့เนาะအဲ့တော့ဒီနည်းကိုကျောင်းကြီးကိုရအလွယ်ချီအမြန်ချီတဲ့အချိန်မှာတော်ပြူလို့ရပါတယ်အရန်လဲခိုင်ပါတယ်အားလုံးပဲအရှင်ပြကြလိမ့်မယ်လို့ပြောလိမ့်ပါတယ်ကျေးဇူးများကြီးတင်ပါတယ်ဗျာ